ငလိုင်းဒီလန်ကိုကြည်စမ်းမြေသူကိုင်းနဲ့လှန်တော့အဲ့ဒီလိုမင်းတို့မိတရားကြီးကမင်းလီတော့အရှင်ခမဲတော်ကိုင်းတော့လှန်ဖြစ်ပါကြောင်းရောမီကြီးဥပိုးလိုင်ကရှောက်ပါရီမင်းတရားကြီးကငါခမဲတော်ဒီလန်နဲ့မြေသူကိုစီရင်တဲ့တော့အဲ့ဒီလိုဆက်မီတော်မူရာကျွန်တော်မျိုးကျေးဇူးရှင်အဖကိုစီရင်ပါကြောင်းရှောက်ပါရီဒီလန်တော်နဲ့မောင်မင်းစီရင်ခြင်းကိုခံလို့သလားလို့မေးတော်မူတော့ရောမီကြီးဥပိုးလိုင်ကထိုးတော်မူပါဗျာလို့ပြောကရင်မက်ကိုကော့ပြီးတော့ပေးပါရီအထက်ပါဖြစ်ရလေကမင်းတို့မင်းနဲ့ရောမီကြီးဥပိုးလိုင်တို့ဖြစ်ခဲ့တဲ့ဖြစ်ရလေပဲဖြစ်ပါရီရောမီကြီးဥပိုးလိုင်ကြောင့်ဆိုရင်တော့ကျမတို့နောင်လူတွေကအထက်ပါဖြစ်ရနဲ့ကင်းဝင်မင်းကြီးဦးကောင်ကပြင်သစ်ကိုမောကောင်ပရမများမြေရောင်းခဲ့တဲ့ကိစ္စဝင်ဖြေရှင်းပေးခြင်းတို့လောက်သာသိကြတာပါတကယ်တော့ရောမီကြီးဥပိုးလိုင်ကတိုင်းပြည်နဲ့လူမျိုးအတွက်အလုပ်တွေများခြင်းလုပ်ခဲ့တယ်တူနိုင်မရတဲ့သူကမိန်တယောက်ဖြစ်ပါရီကနာမင်းသားကြီးဦးဆောင်နဲ့ဆက်မှုခေပြောင်းတော်လှန်ရေးမှာကနာမင်းသားကဦးဆောင်သူလက်တွေ့သမားဖြစ်ပြီးတော့ရောမီကြီးဥပိုးလိုင်ကတော့လက်တွဲလုပ်ကိုင်သူရဲဘော်ရဲဘက်အကြံဉာဏ်ပေးသူသဘောတရားရှိရာပညာရှင်ဖြစ်ပါရီဥပိုးလိုင်ကဆက်မှုခေတည်ထောင်ဖို့သာမကနိုင်ငံရေးအုပ်ချုပ်ရေးစီးပွားရေးစသဖြင့်မြန်မာနိုင်ငံကိုအဖက်ဖက်ကခေတ်သစ်နိုင်ငံဖြစ်စေဖို့အတွက်ကြိုးပမ်းအားထုတ်ခဲ့သူဖြစ်ပါရီသူကိုယ်တိုင်ကလည်းတက္ကတပါဏိမြန်မာစာပေတွေအပြင်နောက်တိုင်းဝိစာသိပ္ပံပညာရှက်တွေမှာလည်းနှက်ဆက်စွာနဲ့လိလလိုက်စားခဲ့သူဖြစ်ပါရီပညာရပောင်းများစွာနဲ့သက်ဆိုင်နဲ့ကျမ်းမောင်းများစွာပြည့်စုံခဲ့သူလည်းဖြစ်ပါရီတယောက်ထဲနဲ့တက္ကသိုလ်တစ်ခုတည်ထောင်နိုင်လောက်အောင်ပညာရပောင်းများစွာလိလလိုက်စားခဲ့သူဖြစ်တဲ့ဆိုပြီးတော့ပြောစမဲ့ပြုကြပါရီဥပိုးလိုင်ကပကံမင်းကိုတော်လည်းနဲ့မင်းတို့ကနာမင်းတပားရေတော်ပေါ်မှာစတင်ထင်ရှားလာခဲ့တာဖြစ်ပါရီရေတော်ပေါ်အောင်မြင်မှုအတွက်မင်းတို့မင်းနဲ့မြောက်ဆောင်တော်မိဖုရားတို့ရဲ့မွေးစားသားလည်းဖြစ်တဲ့ဥပိုးလိုင်ရဲ့အကြံပေးမှုတွေကရေးပါခဲ့တာဆိုတော့မင်းတို့မင်းနဲ့တဲ့ချိန်မှာရောမျိုးစားမင်းသားအဖြစ်ချီးမြှောက်ခံခဲ့ရပါတယ်။အဲ့ဒီချိန်တုန်းကဥပိုးလိုင်ရဲ့သက်က23နှစ်ပါ။အဲ့ဒီနောက်ပိုင်းဥပိုးလိုင်ကရကမဖြစ်သူမကွေးဝွင့်ကြီးဦးကြောင်နဲ့တူနိုင်ငံခြားဆက်ဆံရေးကိစ္စရပ်တွေတာဝန်ရှုဆောင်ရွက်ခဲ့ရတာဆိုတော့အသိပညာတွေကပုံမတိုးပွားလာခဲ့ပါတယ်။လက်တွေ့သမားကနာမင်းသားနဲ့အတွေ့အကြုံသမားဥပိုးလိုင်တို့လက်တွဲအလုံးလုံးကြဆင်အခါတုန်းကမြန်မာနိုင်ငံကြီးရဲ့အနာဂတ်ကလင်းလန့်နေခဲ့ပါတယ်။ခေတ်သစ်နိုင်ငံတည်ထောင်ဖို့ရအနောက်နိုင်ငံတွေများထက်မှပညာသင်ယူဖို့လိုအပ်တာဆိုတော့ကနာမင်းသားနဲ့ဥပိုးလိုင်တို့ OCP ပြင်သစ်အီတလီအင်္ဂလန်နိုင်ငံတွေစီပညာတော်သင်တွေရွေးချယ်ပြီးတော့ဆင်လုပ်ခဲ့ပါတယ်။ကနာမင်းသားကြီးကသူ့ရဲ့စီမံကိန်းမှာလက်တွေ့လုပ်ငန်းတွေကိုသူကိုယ်တိုင်ဦးဆောင်လုပ်ကိုင်ပြီးပညာရဲ့ဆန်းရောင်းတွေကိုတော့ဥပိုးလိုင်ကိုကူညီတောင်းနေရှိပါတယ်။မြန်မာဘာသာကျေးနှံဆိုင်တွေတည်ထွင်နိုင်ခဲ့တာကတော့ဥပိုးလိုင်ရဲ့အထင်ရှားဆုံးတည်ထွင်မှုပါပဲမြမတင်မုံကြီးကအခြေခံပြီးသရနဲ့တင်ငေတ62မြို့ကိုစုပေါင်းပြီးပြီးသရ25မြို့သားအသုံးပြုထားတဲ့ကျေးနန်းဆိုင်နေဖြစ်ပါတယ်အဲ့ဒီအတွက်ရေးသားခဲ့တဲ့ကျန်းနမေကတော့လိပိတီပိကချန်းဖြစ်ပါတယ်ဥပိုးလိုင်ရဲ့တည်ထွင်နိုင်တဲ့ဉာဏ်ပညာကိုအနောက်နိုင်ငံသားတွေကချီးကျူးခဲ့ကြပါတယ်ဒါအပြင်ဥပိုးလိုင်ကလီလာဝတီချန်းကိုတက္ကဒဘာသာကနေမြမဘာသာကိုပြန်ဆိုခဲ့ပါတယ်လီလာဝတီချန်းကသင်္ချာဘာသာရှမ်းနဲ့ပတ်သက်တာဖြစ်ပြီးတော့အမျိုးမျိုးသောသင်္ချာတော်နည်းတွေကိုရေးသားထားတာပါစစ်မှုလုပ်ငန်းတွေထွန်းကားလာဖို့လိုလားတဲ့ဥပိုးလိုင်ကနိုင်ငံသားမြန်တပည့်တွေအကူအညီနဲ့ခေတ်မီသိပ္ပံပညာရပ်တွေကိုမြန်မာဘာသာပြန်ဆိုဖို့အတွက်ကြိုးစားခဲ့ပါတယ်ပထမဆုံးပေါ်ထွက်လာတဲ့ကျမ်းကတော့လောကတက်စီကျမ်းကြီးပါဖန်ကျက်ဝင်ဦးရွှေကိုအကူအညီနဲ့ပြင်သစ်ဘာသာကနေပြန်ဆိုထားတဲ့အဲ့ဒီကျမ်းကြီးကအနောက်တိုင်းဓာတုဗေဒပညာရဲ့အကြောင်းပြည့်စုံစွာနဲ့ရေးသားထားတာဖြစ်ပါတယ်ဥပိုးလိုင်ကခေတ်သစ်ပညာရပ်တွေရေးသားနေစီမှာပဲရှင်ရောင်းပညာရပ်တွေကိုလည်းပြန်လည်ပြီးတော့ဖော်ထုတ်ရေးသားနေခဲ့ပါတယ်။အရာတွေကတော့အတ္တပေရာကျမ်းမြင်းတို့ရဲ့ကျမ်းရင်လက္ခဏာအကြောင်းနဲ့တတ္တသင်္ဃဟကျမ်းဘာသာရေးနဲ့သက်ဆိုင်သောကျမ်းတို့ပဲဖြစ်ပါတယ်။ယာရုမမြဲတဲ့ဥပိုးလိုင်ကကနာမင်းသားလောက်ကျန်ခံရတဲ့အရှိခင်းကာလအတွင်းအမရပူရာမှာအကျဲချုပ်ကြနေခဲ့ပါတယ်။အဲ့ဒီချိန်တော်တင်မှာဥပိုးလိုင်ကကမ္ဘာဝါဒကြီးတွေဖြစ်တဲ့ဟိန္ဒူတို့ရဲ့ဗြဟ္မာဝါဒအနောက်တိုင်းကဂောဝါဒဆိုဝါဒပတိကလာတို့ရဲ့ခိုတာခေါ်လောကဖန်ဆင်းရှင်ဝါရတို့ကိုမြန်မာဗုဒ္ဓဘာသာကျမ်းဂန်တွေနဲ့တိုင်းညဝေဖန်ထားတဲ့ဝိမု ക്തി ရတကျမ်းကိုရေးခဲ့ပါတယ်။အလွယ်ပြောရမယ်ဆိုရင်တော့ကမ္ဘာဘာသာပေါင်းစုံအကြောင်းရှင်းထားတာပါ။ရှားရုပြန်ရပြီးတဲ့နောက်မှာပကံကြီးမျိုးသားမင်းကြီးရဲ့တောင်းမကြရရမဟာတမတ္တဝိနည်းစရစာရန်ကိုနေချင်းပြီးရေးသားဆင်ရပါတယ်။အကြောင်းရှာကတော့မင်းကောင်းမင်းမြတ်တို့ကျင်းသွင်းတဲ့တရားတွေကြောင့်ပါ။နောက်ပိုင်းရှားရုကြပြန်တဲ့ဥပိုးလိုင်ကကင်းဝမင်းကြီးပြင်သစ်ကိုမုတ်ခုပရံများမြေရောင်းခဲ့တဲ့ကိစ္စနဲ့ရှာရူးပြန်ရပြန်ပါရီနန်းစင်ပရံများငမောက်ကိုပြင်သစ်တွေကိုတန်မိုးဖြက်ခိုင်းတာမဖြက်နိုင်လို့အဲ့ဒီလိုပရံများတွေအများကြီးရှိနိုင်တဲ့မုတ်ခုကိုဝင်နိုင်မှာမဟုတ်ဘူးဆိုပြီးစာချုပ်ပြန်ဖြက်ခဲ့ရတာပါအဲ့ဒီနောက်ပိုင်းမှာဥပိုးလိုင်က
กายานุปัตนาจังโกอิตาลีชอมาปาดากานีเปียสุบารีสลิมโยซามินามิเยตามเมจายาชีเรอริจังกาอนาวไดมาจอจานีเรนาตมิโกคานาบิราจังเปียสุทาเรเจเมพิบารีอุปุไลกาพิทุกะปัญญาเลลีลาเกบอมาเบปาจองเลสอยนอตูซีติซอเกเรอิทาชามาเมียวเปียนจองไดจีเนมาอตุลาวิเชนอตุมิชิจองนอโรกาชอมาพิทุกะปอนซังโกมีบิรอเมมาเซซันอิงเนปัญญาเน ပေါင်းဆက်မုံမဲတိစောက်ခဲ့တာဆိုတော့အသွင်သေးပြည်သူကပညာလူရောင်ခေါ်ဆိုနိုင်ပါတယ်။နောက်ပိုင်းမင်းနှမေနာမကျန်းဖြစ်လာတဲ့အခါနန်းနှမေမှာစင်ပြူမရှင်မိဖုရားကြီးရဲ့ဩစာလွမ်းလာပြီးတော့ဥပိုးလိုင်ကအရှာကြတယ်လို့မိမိန်သွားခဲ့ပါတယ်။မင်းနှမေနေရာဆံပြည်နယ်နောက်စင်ပြူမရှင်မိဖုရားကြီးနဲ့အပေါင်းမာရီရဲ့ထင်းတယ်လို့ချဲ့လဲမှုတွေကြောင့်သွေးဆုံးခဲ့တဲ့နန်းနှမေမှာတိဝမင်းကနန်း
Jango, Shida Satangevari. The reviews Yakaro, Polanga, Ari Jan Shida Yama, and now time to record the Dago, Pontu Kutaram Hobe, Yamashia, Otoijan Yaswane, Nina Shida Kerava. Dijan Satumbi and Nama Upolanga, Minkasa Picani, a pee by Nashula Javarori. Minkasa, Motori Nabai Mali, Upolanga, Tanigo, Pusukeva Diri. And now time Sabinani, a Shenai Sabinago, Pasa Yida Tari. Udu Bosana, Ting Hajan. Sabi Shida, Puene the Boko Piari, and Linga Nidiajan. Mimi yet that by Zago Janine, Bidinjan. Ma Tusa de Gatanuga, Tishavari. Ma Tusa de Gatanga, Upolai, Nasun Pusukere, Jemme Piavari. The Togaro Upolanga, Arija Mingin Grega, Mimi that by Zago, Tabi Pitin, Lusu Tavari. Arijan Shabiro, the Adamani da Nidore Upolanga. Nanani Atama, the Tibetan Diarago, Nayunga, Quelon Dagevari. Tuye Mimuren, the Tan to Shaluma, Nangene Lumiota, Tati Shishi, Miene and Matia Bagabe, Shadi Gere, Upolanya Boaga, Adeta, Mialavari. Adeta, Mialone Boamabe, Nangatua, Alumiaswa, Ludogere Pin, Nangandari, Tumiasi me, Tama Miamiaswakuli, Pisu Dagevari, Shama Shari, Pina Shetiga, Tinta Pina, Tarubira, and now I say Pina, Canabira, Nangaye, Otoi Pina, Piduga Pina. Sabine, Shiam Yama, Loki Binarico, Lila Lysakerepi, Panadia Pasongule, Lila Gabiro, Panadia Kashainule Piabari, Tutiao Tene, Tekado down to go Tanu Shao, Pina Shenri, Lila Gere, Shomiti Upolanga, Nakim Yamarubo, Lonjizu Jimake du Pizza, Madame Pu, Pobala Yavarishin.